ကားလှဆိုင်လုပ်ငန်းလုပ်ကင်ကြသူတွေစုပေါင်းထားတဲ့ ACB မြန်မာအဖွဲ့ဟာမုကဝိပဿနာကြောင့်မှတရားလာရောက်အားထုတ်ကြတဲ့တက်ကြီးရွယ်အိုတွေကိုအင်တန်ရာရောက်ပို့ဆောင်ပြီးကုသိုလ်ယူခဲ့ကြပါတယ်။ဒီကြောင့်ပြေဆုံးကတော့ MCN သတင်းတောက်အောင်ဆန်းဦးကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။ ACB အဖွဲ့ဟာဒီဇင်ဘာ17ရက်နေ့ကရန်ကုန်မြို့ကံတော်ကြီးပတ်လမ်းမှာရှိတဲ့မုကဝိပဿနာကျောင်းတိုက်တရားစခန်းသိမ်းပွဲအပြီးနေရက်ပြန်မဲ့ရဟန်းရှင်လူတွေကိုကားအစီး20နီးပါးနဲ့လိုက်ပါပို့ဆောင်ပေးခဲ့ပါတယ်။ ACB အဖွဲ့ဟာကားလာစဉ်လုပ်ငန်းလုပ်ကင်နေတဲ့လူငယ်9ဦးနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပြီးကားနဲ့ကုသိုလ်ယူနိုင်ဖို့အတွက်အခုလိုတရားစခန်းအပြီးအရင်ပြန်ခီးကိုလိုက်ပါပို့ဆောင်တာဖြစ်ပါတယ်။စိတ်တူကိုယ်ညီကိုပုံများဆုပ်လိုက်တယ်ကဆုပ်ပြီးတော့အဲ့မှာပါးလောက်ကြမယ်ဆိုပြီးတိုင်ပင်ကြတယ်။အားလုံးလည်းကားလာစဉ်တော်ဝါနာပါပဲပေါ့နော်။အဲ့တော့ဟိုတို့ဆုပ်ပြီးတော့ကလပ်လေးတစ်ခုထောင်ကြမယ်ဆိုပြီးတော့ဖွဲ့စုပြီးထောင်လိုက်ကြတယ်ပေါ့နော်။အကလပ်တွေထောင်တော့ဒီရန်ကုန်မြို့ပေါ်မှာလည်းရောကားကြီးရတော့အများကြီးပေါ့နော်။ကားကလပ်တွေကအများကြီးဒီပရာဟိတတွေပါလေအကုန်လုံးကလုံနေကြတာပဲပေါ့နော်။ဟိုအိုက်တမ်မှာမှကိုရီးယားကဲအော်လေပရိုက်တာလုတ်ကြမယ်ပေါ့စပြီးတော့ကောင်းရင်ရွေးတယ်ဆိုရဟိုကားလာဆင်ကြမယ်ပရိုက်တာလုတ်ကြမယ်ဆိုပြီးတော့အဲ့လိုပေါ့နော်ကောင်းရင်လေးနဲ့ရွေးခဲ့ရပါတော့ပရိုက်တာကိုလည်းတေးချာကိုလုတ်ချင်လို့ဆိုပြီးတော့ရွေးခဲ့ရပါတော့ဟိုအားလုံးလုံနေကြရတော့အကုန်လုံးကပရိုက်တာကိုကောင်းရင်လုတ်ကြရပါတော့ကိုရကတကယ်လိုအပ်တဲ့နေရာမှာပဲလုတ်ကြမယ်ဆိုပြီးအဲ့လိုစဉ်းစားလိုက်ကြရတော့စဉ်းစားအဲ့လိုကိုစီပေါ့ဝင်လဲဟိုနီးစရာနီးစရာရှားကြရှားကြတော့အဲ့မှာတွတ်တွေ့ကြရပါတော့နော်လိုအပ်တဲ့နေရာဘယ်လိုနေရာဆိုဒီလိုပြားစကန်းလုံးများလေးပါပေါ့နော်ဟိုပုံကြီးဟိုတင်ငိုင်းကြီးတကားကတော့အထုပ်တီလုံးနေနဲ့နောက်ရောဂီကြီးဆိုတော့ဒီလိုပဲပေါ့နော်အထုပ်တီဘလုံးနေမနိုင်မနေနဲ့မိုးရဲဆိုတော့မိုးရွာရောထဲမှာပေါ့နော်တို့ရေဒုက္ခရောက်တယ်ကားငါအစဉ်ပြေးလူကတင်သွားတယ်ပြဿနာမရှိဘူးအစဉ်ပြေးမတည့်လို့မောထွက်သွားပြန်တော့တော့နော်စည်းဆောင်ရပြန်ပေါ့နော်တို့ရေဒုက္ခရောက်ကြတယ်ပေါ့နော်နေဘူးဆိုတော့နေဘက်တွေဆိုတော့နေဘူးရဲ့ခါကျတော့တို့ရေဒုက္ခတော်ရောက်ကြတယ်အဲ့တော့ကြည့်ပြီးတော့ကဲနောက်ဒီဘက်မှာတော့တတိယဝေးအတွက်ပေါ့နော်ကြာတော်ရေအတွက်လိုအပ်မယ်ဆိုပြီးတော့ဒီဘက်ဝိုင်းကူကြမယ်ဆိုပြီးအဲ့လိုအစီအစဉ်ဆွဲလိုက်ရပေါ့နော်ဒါပြင် ACB အဖွဲ့အနေနဲ့တရားစခန်းသိမ်းပွဲအပြီးနေရက်ပြန်မဲ့ရဟန်းရှင်တို့ကိုပို့ဆောင်ပေးတာအပြင်ကျေးလက်ဒေသတွေမှာနေထိုင်သူတွေကိုကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေပါလှုပ်ဆောင်နိုင်ဖို့ပရိုက်တာလုပ်ကင်လို့တဲ့ဆရာဝန်လူငယ်တွေနဲ့ညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်ပရိုက်တာအလုပ်တွေမှန်တယ်များကျွန်တော်အကုန်လုပ်မှာပဲကျွန်တော်လက်ရှိအခုအတင်းမှာတံပုံငွေတွဲနဲ့တစ်လောက်9,000တော့တတ်မှတ်ပြီးကောက်ထားတဲ့ပတ်စံတွေကကျွန်တော်အရေးပေါ်ရည်ကြီးတာတော့မီးလောင်တာတော့စစ်ပေးလို့ပတ်သက်လို့ဖြစ်ပေါ်လာတဲ့အခါမှာကျွန်တော်အရေးပေါ်ကူညီနေရမှာကျွန်တော်ကူညီမယ်ဒီတံပုံငွေတွေရပဲနောက်ပါစီဇန်ဟာလဲဆိုတော့ဆရာဝန်တွေနဲ့ကျွန်တော်ချိန်ထားတယ်ကျွန်တော်အဖွဲ့ပေါ့နော် ACP မြန်မာကိုလာပြီးကမ်းလှမ်းတဲ့ဆရာဝန်အဖွဲ့ရှိတယ်သူတို့တွေကသူတို့ရဲ့ပညာပိုင်းဆိုင်ရာသူတို့စိုက်မယ်ကျွန်တော်တို့ကစီးပွားလိုအပ်တဲ့စီးပွားတွေပေါ့နော်ကားတွေစိုက်ပြီးတော့ကျွန်တော်တို့နေရီကိုစိုက်မယ်လူလူရောက်ပေါက်နေတဲ့ဟိုဘိုးဘွားရေးသားတို့မိဘမဲ့အကြောင်းတို့တွားပြီးတော့ကျွန်တော်တို့စီးပွားထောက်ပံ့မှုကိုကျွန်တော်ပေးမယ်ပေါ့နော် ACP အဖွဲ့ကိုရန်ကုန်မန္တလေးမိချီလာနေပြည်တော်တို့မှာအဖွဲ့ဝင်50ကျော်နဲ့ဖွဲ့စည်းထားတာဖြစ်ပြီးအဖွဲ့ဝင်တွေထံကပရာဟိတရန်ပုံငွေဖြစ်လာစဉ်ချင်း 9,000 ကျပ်ကောက်ခံပြီးအခုလိုလုတ်ကင်နေတာလည်းဖြစ်ပါတယ်ခင်ဗျာ